မိဘတွေကဒါတွေကိုနားလည်ပြီးတော့လူပြေပေါ်အပြိုပေါ်ဝင်လာမှာကျမ်းမာရေးအပိုင်ကိုကိုကာယအပိုင်ပြီးတော့ဆိတ်တဲ့အပိုင်အဲ့တဲ့အကြီးကြီးတယ်အများသူကတော့ပညာပညာပညာပဲလုပ်တာပြီးရင်ဂျူရှင်တဲ့ဂျူရှင်တဲ့လှည့်အောင်မကြည့်ဘူးဘာဖြစ်နေမှမသိဘူးចောင်းစား ው တဲ့မှာဘာတွေရေးထားမှမသိဘူးတော့သူအားတဲ့အချိန်မှာတယ်လီဖုန်းနဲ့ဘာကြီးနေမှမသိဘူးဒါတွေကျွန်တော်လေ့လာအောင်ကလေးဘဝနဲ့လူကြီးပြောင်းတာကိုအပြိုပေါ်လူပြေပေါ်ဝင်နေပေါ့เนาะအဲ့လိုပြောကြတယ်အဲ့တော့ အစနားရကြတော့3 4နဲ့ဆိုတာကလေပဲဘရောမတာဟိုပြောတာဆိုတာစကားပီတာအစပါတော့ဟိုပြီးတော့ဆော့ကစားတာတွေအရသာလူကြီးနဲ့မတူဘူးဒါတဖြည်းဖြည်းနဲ့အရွယ်ရလာတဲ့ခါကျတော့ကျွန်တော်10နှစ်17နှစ်ယောက်ျားလေးရောဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ကျွန်တော်တို့အကြီးကောင်ဝင်တာဗောကြီးကောင်ဝင်တာဟိုအပျိုဗောအမျိုးသမီးကြတော့အပျိုဗောဝင်နေတယ်ကျွန်တော်တို့ယောက်ျားလေးကြတော့လူပျိုဗောဝင်နေအဲ့ကာလာလေးကပုံမှန်အပြင်ဒီနေ့နေချင်းညချင်းယောက်လူကြီးဖြစ်သွားတာမဟုတ်ဘူး ဒီဟာလေးပြောင်းလဲဖို့အတွက်6နှစ်လောက်ကြာတယ်6နှစ်လောက်ကြာအဲ့တော့ဆိုတာကကျွန်တော်စပြီးတော့10နှစ်ကလူမျိုးဘောစဝင်တယ်ဆိုကြပါんတို့တချို့လည်း17နှစ်ပေါ့เนาะတောင်လိုက်တောင်မတူနိုင်ဘူးအဲ့တော့အမျိုးသားနဲ့အမျိုးသမီးပြောရင်အမျိုးသားကဦးနဲ့တကြီးកောင်ဝင်တာလူမျိုးဝင်တာပျူဝတီလို့ခေါ်တယ်နောက်ကြာတယ်တစ်နှစ်လောက်ကြာတယ်မင်းကလေးอ่ะပို့ပြီးတော့စောတယ်မင်းကလေးอ่ะကြာလေဆိုလို့ချင်းအဲ့တော့အကြမ်းမြင့်ပေါ့မင်းကလေးတွေက12နှစ်မှာအကြမ်းမြင့်ခုနကတည်းကပြောတယ်အပြိုော်ဝင်တယ် ရွာကြာလီ73နှစ်မှာလူပြိုပေါ်ဝင်တယ်။အများလည်းတိပီးသားပါပဲ။ဟိုအမျိုးသမီးဆိုတာကရင်သားလေးတွေစဖြိုးဖွုံဖြိုးလာတာပေါ့နော်။ပထမအုံဆုံးသူရင်ဒီသူ့ရဲ့လိုဒီကောင်းလေးကနာတယ်လို့တင်းတယ်လို့စာဖြစ်တာ။နော်နောက်တော့ဒင်းလေးစူလာတယ်။နှစ်ဖက်လုံးဒပိုင်းနဲ့ဖြစ်စင်မှဖြစ်မှာ။တစ်ဖက်ကစာရပြီးတော့အသားလေးစူပြီးတော့လုံးလုံးလေးဖြစ်လာ။နောက်တော့မှနောက်တစ်ဖက်လိုက်လာတာပေါ့။အဲဒါကအမျိုးသမီးတွေမှာအဲ့လိုလေ။ဒါကဇမ္မာတာတွေးပေါ်ကျမှာပေါ်ဦးမှာနော်။ ဆာဆာချင်းဖြစ်တဲ့ပုံစံကိုပြောပြတာနောက်တော့မှာနောက်တစ်ဆင့်ကကျွန်တော်တို့စီကုန်မိုင်းုံသွားတာပေါ့เนาะစီကုန်မွှေးလေးတွေမွှေးညင်းညင်းလေးတွေစာပြီးတော့ပေါက်လာတာပေါ့เนาะအဲဒီအနေအမှဲဂျိုင်းမွှေးလေးတွေတနေ့နေ့ပေါက်လာသလိုဖြစ်လာတာเนาะအဲဒီအနေအမှဲကျွန်တော်တို့ကားလေးတွေဖေးဖေးသေးထားတယ်တင်မားနည်းနည်းကားလာတယ်ပေါ့เนาะအစီရီအစီရီကိုကနာမိုင်းဒါဟော်မုန်းကနေပြောနေရဒီမှာတင်မားမှာအစီရီပို့လာတယ်เนาะအဲပေါင်လုံးလေးလုံးလာတယ်ပေါင်လေးတွေလုံးလာချီစလုံးလေးတွေတွေ့လာတယ် တော့ဒါအမျိုးသမီးအတွက်ပခုံးသားလေးညာဆယောက်ျားပခုံးသားတော့မဟုတ်တော့ရှီမြောမြောပျော့ပျော့လေးဖြစ်လာတယ်တဖြည်းဖြည်းနဲ့ဒါကျွန်တော်တို့က73 72နဲ့ကစလိုက်တယ်ဆိုကြရင်73လောက်မှအဲ့လိုလေးပါလာပြီเนาะအဲ့တော့အဲ့တော့ဆိုတော့ကလက်ကလေးညာဆတင်မကားလာတဲ့ခါကျတော့တင်မကားလာခါလက်ကလေးဒီလိုလက်လိုက်ကားလာတယ်ဒီလိုမျိုးကပ်နေတော့ဒါကကျွန်တော်အမျိုးသားနဲ့အမျိုးသမီးဒီဒီဒီလမောင်းနဲ့ဒီလက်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 ဖျံယူနဲ့ဒီလိုကားလိုက်လို့ရှိရင်အမျိုးသမီးကြဒီလိုပိုကားတယ် ဒီရီးရည်ကဒီလိုဖြစ်ယောက်ကြားနေရာတလောက်ဒီလိုဖြစ်တယ်မတူဘူးပါတဲမားကသူကနေရာပေးထားอ่ะวะเนาะအဲအဲ့တော့ဒါအမျိုးသားနဲ့အမျိုးသမီးဒါဘောကျွန်တော်တို့တချို့ညတော့ပြစ်မှုဆိုင်ရာတွေမှာလူရီသေးไว้ရုပ်ပြစင်းပြးမိလောင်နေရဆိုရင်ယောက်ကြားလားမိန်းမလားတိုင်ဖို့အတွက်ဒီ angle ကိုကျွန်တော်တို့ယူတယ်ဒီရိုးကိုကျွန်တော်တို့ကြည်ပြီးတော့အာဒါမိန်းမဖြစ်နေတယ်စီကုံရိုးကိုကျွန်တော်တို့စစ်တယ်ပေါ့နော်အဲ့ဒါအရိုးတွေလည်းပြောင်းလဲလာအရိုးတွေကားလာတယ်အဲအဲ့လိုပဲဒါအမျိုးသမီးမှာ long leg mu อ่ะအတန်လေးကနုညံ့လာတယ် ဒီအပြင်ကျွန်တော်တို့ဝက်ချံလေးပေါက်လာတာ။မျိုးသမီးကဝက်ချံလေးပေါက်တဲ့ပြီးတော့ချိုးငွင်းကြီးလေးတွေဌကောင်းလေးတွေမှာပေါက်တဲ့ညအမျိုးသမီးအပြိုပေါ်ဝင်တဲ့အချိန်မှာသမွေးလေးတွေလဲခြီလာပြီးတော့သမွေးလေးတွေပေါက်လာပါတယ်။ခြီစလုံးမျိုးတွေလဲပေါက်လာနိုင်ပါတယ်။အဲ့ဒါကိုလန့်ဖျံပြီးတော့ငါတော့ရောကြဟော်မုန်းတွေများလို့အဲ့လိုတော့မဟုတ်ပါဘူး။ဒီဂျားထဲမှာမနာခီလို့ခေါ်တဲ့သမတာဆွေးသွေးစင်းတာပေါ့ကျွန်တော်ကခုနကသမတာဆွေးရခੁနာရှင်းတဲ့ကလည်းဆလင်းနေဂျားထဲမှာအဲ့လိုအပြိုပေါ်ဝင်တဲ့အထက်မှာ ပထမအ우ဆုံးသောຢာဒီသွေးစာပေါ်တာအဲဒီကာလာလေးကပထမတနည်းနဲ့တည်းတည်းမှာမမှန်နိုင်သေးဘူးဒီနှစ်ပေါ်ပြီးတော့အာနည်းနည်းပျောက်ပြီးတော့ခါသူရွှတ်ထွက်လာတယ်ပြီးတော့နောက်နှစ်လာလာပျောက်သွားပြန်တော့မရှိဘူးဘာလို့ဆိုသူ့ရဲ့ຢာဒီသွေးဆိုင်ကတော်ဒီຢာဒီဆက်ဝန်းကမမှန်သေးဘူးမမှန်သေးတဲ့ခါကျတော့ဥကကျွေလိုက်မကျွေလိုက်ခုနပြောလို့ကအမျိုးသမီးရဲ့ဂုတ်သားလေးတွေပါးလေးတွေနော်ညံ့လာတယ်အစီလေးအုပ်လာတဲ့အတွက်ကြောင့် အဲ့တော့စိတ်ပိုင်းပိုင်းကလည်းပြောင်းလဲလာတယ်။ main ခလေးဆိုစကတ်လာလာလေးဝတ်ချင်တယ်။အဝတ်အစားလာလေးမိတ်ကပ်လေးလိမ့်ချင်တယ်၊နှာခေါင်းလေးလိမ့်ချင်တယ်၊စိတ်တက်တာဟိုသူ့ကိုယ်သူတသချင်တယ်။တတဲ့မှာအလှအပကိုလိုက်လာတယ်။မက်တောင်ဝင်းလေးတို့သူများနဲ့လိုက်ကြည့်တယ်။နော်အဲ့လိုမျိုးလေးလှပပြင်ဆင်တာလေးစပင်ကိုဟိုกระดုံးနေနေတော့စပင်လှလာလေးဘလို့စားစားလေးဘာညာရှိရ။ဒီတိုင်းမှာလူကြီးကလိုက်ဆင်တာ၊ငါးကပ်ဆင်တာဘာညာရှိမှာပေါ့နော်။ဆွဲကြိုးလေးလှလာခြင်းတာလေးအဲ့လိုသူတို့အမြင်ကဘူး change လို့ခေါ်တယ်။ နော်ဒီသူတို့ရဲ့စိတ်အာရုံတွေတွေကဒီအပြင်မိန်းကလေးအချင်းချင်းနဲ့ပြိုင်သလိုကြည်သလိုယောက်ျားလေးတွေလှတဲ့ယောက်ျားလေးတွေနင်ကွနာကိုစာယောက်ျားပစ်တာလေယောက်ျားသူလိုက်စိတ်ဝင်စားတယ်ဒီယောက်ျားနေမကောက်ရုပ်ရှင်မင်းသားမင်းသမီးတွေอ่ะအစအာသူတို့လှောက်ပါအဲ့ဒါမျိုးတွေလိုက်ပြီးစိတ်ဝင်စားတာတွေရှိလာတယ်ဒါကဒီလူပြိုအပြိုဝင်တဲ့ကာလမှာပြောင်းလဲမှုတွေမှု change တွေတွေရှိတယ်နော်အဲ့တော့အစားအသောက်ကိုအချင်းတွေပြီးကြိုက်လာတယ် သည်သည်ဘောဘိုးလေးဒီပူကြိုက်လာရတဲ့အမျိုးသမီးတွေရဲ့စိတ်အာရုံဘိုင်းရနေခံစားမှုတွေအပိုင်းဒါကအမျိုးသမီးတွေအပိုင်းအမျိုးသားဘိုင်းပြောမယ်ဆိုလို့ရှိရင်ပထမအူဆုံးတော့ဦးနာတော့ကလူပြိုပေါ်ဝင်ချင်းသူတို့ရဲ့ယောက်ျားကပ်ပဲအိတ်ကစတယ်ဟောသူတို့ရဲ့ကပ်ပဲအိတ်တွေကជីလာတယ်အစတော့အဖိနမအနေမှာကတ်နေတာအပေါ်မှာဟုတ်ကဲ့ជីလာပြီးတော့အယောင်တွေကပိုင်းယောင်လိုက်လာတယ်အယောင်တဖြည်းဖြည်းတွဲလာတဲ့အရေပြားជីလာတယ်အဲအဲ့လိုဒါကပ်ပဲပြီးတော့မှလိန်တန်တန်နဲ့ជីလာတယ် น่ออะเย็นนวะหลอมดาไอ้อย่างนี้ซะเมียวตะมี้ตรงก็เจนอคุณาပြောပါล่ะเย็นตาก็นี่ซะเมียวตาจาတော့ကပ်ပဲအိကလည်းนี่ซะပြီးတော့มาเหล็งတန်ကိုตွားတယ်ตွားပြီးတော့มาကျွန်တော်เอ๊ะလို့ပဲလင်းน้ําအေးမှာအမွှေးနုနုလေးစာပေါက်တယ်เนาะအဲ့လိုအဲ့ဒီတစ်စိန်နှဲมาပဲดาดาနေခြင်းညာခြင်းသူလဲမဖြစ်လောက်ละเนี่ยฉีပြီးส่องมาเลยเนี่ยနေฉีပြီးส่องมา အဲ့ဒီအနေမှာကျွန်တော်ကအ딴ဩလာတာပေါ့နော်ယောက်ကြားတန်ထွက်လာအဲជីကောင်ဝင်တဲ့အ딴ကြီးလို့လူကြီးကပြောကြတာနော်သူကစကားပြောရင်အဲဆိုလူကြီးတန်လို့ထွက်လာစပြီးပျောင်းလာအဲ့ဒီအနေမှာသူတို့လေယင်တာជីတက်တယ်စူတယ်ပရမပိုင်းတို့မိမလို့တော့အောက်ကဂလန်ကြီးတစ်ခုလုံးជីလာတာမဟုတ်ပဲနဲ့လူသီးကောင်းလေးစူပြီးတော့နာတယ်ဒါဒါယောက်ကြားတွေမှာဖြစ်တာနော်ယောက်ကြားတားဟိုလူကြီးကစိတ်ပူပြီးတော့ဟာယောက်ကြားလေးကအဲဒီជីကောင်ဝင်တာလူပြပောက်ဖြစ်တာဘာလို့နှုတ်ဝစူတာလဲ အားလုံးဟော်မုံတစ်ခုရဲ့ဘယ်လန့်စ်ကိုကျွန်တော်ယူနေတာ။အဲ့တော့ယောက်ျားမှလည်းအမျိုးသားဟော်မုံအမျိုးသမီးဟော်မုံမိန်းမမှလည်းအမျိုးသားဟော်မုံအမျိုးသမီးပုံရောဘယ်လန့်စ်ကိုကျွန်တော်ယူနေတာ။ဒီချိန်မှာရင်းအောင်သားကြွက်သားတွေမောက်လာတယ်။ပခုံးတွေကျဲလာတယ်ပေါ့နော်။ပခုံးတွေကျဲလာတယ်။အတန်အောလာနှာခေါင်းဝေးပေါက်လာတယ်။မုတ်ဆိတ်မွေးပေါက်လာတယ်။ချည်စလုံးမွေးတွေပေါက်လာတယ်။ခုနမိန်းကလေးတို့ကပါပါလေးရရကြီးကလေးမြင်ရယောက်ျားတွေကျတော့ สู่บ้าပြီးတော့ပို့ပြီးတော့ထူလာတာဗောနောခါပုံစံယောက်ျားလေးခုံပုံစံနဲ့မတူတော့မိန်းကလေးပုံစံနဲ့မတူတော့ဟုတ်တင်မာမကားဘူးအရိုးတွေတောင့်လာတယ်ပို့ပြီးကစားလာတယ်ဆွတ်တာတယ်ပို့ပြီးတော့တောင့်တောင့်တင်းတင်းဟိုစက်ကြွတ်သားတွေပို့ထူလာတာဗောတော့ကြွတ်သားတွေပို့ကြီးလာတဲ့အတွက်ကြောက်အဲ့ဒီဈာန်ထဲမှာသူလည်းဝက်ချံထွက်တာပဲမိန်းကလေးဝက်ချံဆိုယောက်ျားလေးလည်းဝက်ချံထွက်လာတယ်ဝက်ချံလေးထွက်တော့သူလည်းအဲ့ဒီခါမှာဒီဈာန်ထဲမှာမအမဲဇံတွေစားဝက်ချံတို့ဟာလည်းပါသေးတယ်ရိုးဒါတွေကအလူမီနီဖြစ်လာတာဗောနော အဲ့တော့အရင်ကနေမှသူလည်းဂျိုင်းငွေပေါမ့်မယ်။သူလည်းချွေးပူထွက်တယ်။စားချင်ပဲလည်းုံစိတ်ဝင်စားလာတယ်။အတန်းထဲမှာဘလူးချောဆုံးလဲ။တော့မသူမျက်စိကြရတယ်လို့ချောမာရတယ်လို့မသူစိတ်ထဲမှာတင်တဲ့လူနေ့စဉ်လူလိုကြည့်တယ်။အဲ့သူလောက်တာကိုလိုက်ချောင်းတယ်။ဒါခါကျအရင်ကနေအချစ်တွေပါဝင်လာတာပေါ့။အမျိုးသမီးကထုံနေလောက်အောင်ပဲ။မေတ္တာစိတ်တရားအချစ်မေတ္တာစိတ်တရားအဲ့လိုကြည်င်တားရရင်နဲ့သူ့ကငါတတ်မှတ်တဲ့စိတ်တွေပေါ်လာတာ။အသက်ကြီးလို့လည်းကုနာပြိုးပေါလူပြိုးပေါဝင်လို့ပြောင်းလဲမှုတွေထဲမှာသုပ်ပိုးထွက်တာ။အေးကြီးလာတယ်။ တော့လူကြီးပြ त ลาบีဆိုရင်เนาะอตรีขอเดี๋ยวอสอาจาดาริไอ้တော့ไอ้เเต่มาจเราห่อเสร็จตาริอ่ะสุယောက်จาริริเเต่มาอะม้าซุซันดัดเดเนาะไสปังเละหมู่ริบาซุซุซันเนาะสเลทตอกជីเฉินเนมินทาลุดาอไล่ជីลุดเชินเนซะเป็งโหดิโหลมโยอัยกคลีเนี่ยญัดเชินเนสอหามริผิดลาไอ้ตู่ดาบ่เนาะตูตูอาจาเเละลูริโหไอ้ไอ้อ่ะซุซันดัดเดเนี่ยมาอันเดียชิมาริอ่ะ စိလိတို့အရက်တို့ကုန်းတို့ပေါ့နော်။ကျမ်းမာရေးထိခိုက်မဲ့ဟာမျိုးတွေကိုကျွန်တော်သတိထားရမှာပေါ့။မွေရဲ့ဆေးဝါးတွေပလာတာပေါ့။ဒီကြားမှာအချင်းချင်းဗိုလ်ကြတာတွေဖြစ်လာတယ်။ဒီလိုမျိုးမှာစိတ်ပြောင်းလဲတဲ့ကြောင့်ကျွန်တော်တို့ဟိုနေခက်ခဲတဲ့ဆက်ဆံခက်ခဲတဲ့ထိန်းသိမ်းရခက်ခဲတဲ့ကိလေတွေဖြစ်လာနိုင်တယ်။အဲ့အလေးကြကျွန်တော်တို့မိဘတွေနဲ့အเจ้าဆရာတွေပေါ်မှာအများကြီးမူတည်တယ်။ကြီးပင်းလာတဲ့အတိုင်းဝိုင်းရတယ်ဗိုလ်တည်တယ်။ကြီးပင်းလာတဲ့အတိုင်းဝိုင်းနေတယ်မှာမိဘတွေကပေါ့လို့ပဲစားနေနေသူတို့ကလင်ကိစ္စတွေမှာလည်းလွတ်လွတ်လပ်လပ်နေညာပြုကြသူတို့အတင်တယ်လို့ဖြစ်သွားတယ် ဗမာတို့ကျွန်တော်တို့ပြောနေတာတွေကတင်သလိုမဟုတ်ပေမဲ့ကိုယ့်အမိပါတွေပြုတ်မှုတွေကတင်သလိုအနီးကဆုံးကတို့တုအတုယူတာပဲเนาะအဲ့ဒါကအမျိုးသားရဲ့စိတ်နေစိတ်ထားနဲ့အမျိုးသမီးနဲ့စိတ်နေစိတ်ထားပြောင်းလဲမှုတွေမတူဘူးဆိုတာပြောပြတာသမိမွေးသားရဲ့သမိပီတာအမိပါတွေကလုစောင်းထိန်းရမှာပေါ့เนาะအဲ့တော့ပြီးသားတယ်ဆိုတာကဘမရရာဆိုအနေနဲ့ကျွန်တော်တို့ရိုးရ่าနဲ့ကြည့်လိုက်မယ်ဆိုရင်တော့ဘိုင်းကောင်းကြောက်ပြီပေါ့ဗျာအဲသူတို့ကိုယဉ်ကျေးအောင်တိမ်မွေးအောင်ဒီကြားထဲမှာကျမ်းပါရေးအပိုင်းခုနက မက်စပေါ်လာရင်ဘုနာဓမ္မတာလာလာဓမ္မတာကိုဘလိုမျိုးအန်တယ်မရှိအောင်နေမလဲဒီ hari ရကအန်တယ်လို့မြင်ပြီးတော့ရင်းသားစူလာတာအစားအာသူကသူ့ရဲ့ဘရာဆိုင်နဲ့င့ရဲ့ဘရာဆိုင်နဲ့ဆိုတာမျိုးမပြောဘဲနဲ့အာသူ့ဒီရိုင်းမှာအစားအသောက်နေတဲ့အဝတ်လုံသွားမှ၄လေကျွန်တော်ကယူဆိုင်ရတယ်အိတ်စားတာကိုပြီးတော့ဒီတိုင်းမှာအိတ်အိတ်ပြီးတော့နော်အဲ့လိုမျိုးအဝတ်လုံတာလည်းအရန်ပိန်သွားမှကျွန်တော်စုံဆူရတယ်တို့အဟာရဖြည့်ဝမှုနော်ပြီးတော့တို့ရဲ့စိတ်ပိုင်းဆိုင်ရာပြောင်းလဲမှုတွေကလူကြီးတွေမသိနိုင်ဘူးခင်ဗျာတို့အချင်းချင်းပဲသိရတယ် သူတို့ချင်းချင်းပဲဖွင့်တယ်အရာတွေကိုကျွန်တော်ကဘလိုနီးနေတငယ်ချင်းစီကပြန်ပြီးတော့ယူအတိုင်းဝိုင်းနေမှာတစ်ခါကြာမိဘဝင်ပြီးတော့ထိုင်သိင်ထိုင်ရမှာအိမ်မှာခေါ်ပြီးတော့အတိုင်းဝိုင်းနေစကားလုတ်ပြီးရုတ်ပြီးရမှာအဲ့လိုမျိုးတွေပေါ့နော်ဒါကမင်းကလေးဘိုင်းယောက်ျားလေးဘိုင်းကြတော့ကျွန်တော်တို့မသိရအများကြီးပဲတစ်ခါတော့ဟာကျွန်တော်ဆီမှာသူရေခုနကတော့6တန်းကလေးလေးအဲ့အစ်แท้မှာဟာကွန်ဒုံးမှာပဲဆိုပြီးတော့ခါရေသူတွေ့တယ်ဆိုပြီးတော့ကျွန်တော်လာပြီးတော့တိုက်တာအဲ့ရေအကြီးဘာယူလာပြီးတော့ကျွန်တော်ထုတ်ကြည့်တော့ကွန်ဒုံးမဟုတ်ဘူးတာနော်သူတို့ဟိုနေကစားရပစ္စည်းလေးတခု အဲ့အဲ့လိုမိပါဒါမဲ့ तू ကြိတက်တာကိုပြောပြတာပါသူအဲ့လိုကိုအတောင်ပြီးသားចောင်းသားရဲ့စောက်ထဲမှာပါတယ်ရှိတယ်လေဗားပစ္စည်းရရှိနေတယ်တန်ခေင်းကြီးနေစီရတယ်နားထောင်ပါမယ်เนาะပြီးတော့ကျွန်တော်ပုံနာတော့သူရဲ့အပြုတ်မှုတွေကစူးစမ်းတတ်တဲ့ခါကြတော့ဆက်လေးတောင်းနေပြီလားအဲ့ရဲတောင်းနေပြီလားကိုပေါ်ပြတာလေလိမ်မိုင်းဆိုင်ရာမှာ तू အရန်အလွန်ကျူးဖြစ်နေပြီလားเนาะဒီမှာက तू များဘိုးကြနေလားကိုကကိုလားဘိုးကြခံနေရသလားအဲ့ဒါအဲ့ဒါစိတ်ပိုင်းဆိုင်ရာကိုကျွန်တော်ကြည်ရမယ်တော့အိမ်မှာရောចောင်းမှာရော တောင်ဝင်ရှိတယ်မိပါတယ်မာကူစီအောင်ပြီးတော့အရက်ထဲမှာကောကို့အချင်းပဲပေါ့မနဲ့ဒီကလေးတွေအကျမ်းဖက်ဆော်ကားတာတွေအိမ်ရင်းအကျမ်းဖက်တာအဲ့တော့အခုကလေးငယ်ငယ်လေးတွေကိုလူကြီးတွေကလိမ်မှုဆိုင်ရာကျူးလွန်တာတွေဖြစ်လာတာတယ်သူတို့ရဲ့လိမ်မှုဆိုင်ရာကငါပြောတယ်ပြောင်းလဲမှုအာသာအတာယူပြီးတော့အဲ့ဒီလူတွေကိုမဖြစ်အောင်ကိုယ်ကိုယ်ဘလို့ကာကွယ်မလဲဘလို့ဟာမျိုးကြောင်အော်မလဲပေါ့ဘလို့ဟာမျိုးကြောင်မိပါကိုအသိပေးမလဲပေးဟာတွေကတော့မထိတွေ့မကင်တွေ့မိပါတော်မှာပေးမကင်ရတဲ့ဟာမျိုးရဲ့ဖေးမိမဆိုအမေပဲပြော ဒါအဖေပြောရမယ်အဲ့တော့ဒါအဖေအမေနှစ်ခုကနားလေထားရမယ်အဲ့ဒီစားထဲမှာမှပျို့ဝဲတဲ့မိဘာတွေမှာပို့ပြီးပြဿနာတက်တာပေါ့နော်မိဘာနှစ်ယောက်ကမတည့်ဘူးခဏခဏရံဖြစ်နေတယ်တို့ပြောရှင်ကွဲသွားတယ်အဲ့ဒီမှာမိလာတဲ့ခလေးတွေကအဲ့ဒီအချိန်မှာလူပြိုဝင်ပေါ်ဝင်တယ်အပြိုပေါ်ဝင်တဲ့ကာလကသွားကိုက်တယ်အဲ့ဒီကလေးမှာအန္တရာယ်ရှိတော့တာပဲနော်အဲ့ဒီကလေးတွေမှာကောင်းကောင်းနဲ့ပညာကိုဆုံးခန်းတိုင်အောင်မတင်နိုင်တော့ဘူးမတင်နိုင်တာတွေရှိတာလေအဲ့တော့မိဘာတွေဘက်ကလည်းဒါတွေကနားလေရအောင်ဆရာတွေဘက်ကလည်းပျို့ကွဲတဲ့အိမ်တော်တွေကဆင်းလာလာအဲ့ဒီအချိန်မှာသူကလူပြိုပေါ်ဝင်ပြီလား ဒီလိုဝင်တဲ့ကာလမှာစိတ်ကြီးကြซวนซွဲသွားတာတ ాయి လို့တော့တို့ရဲ့စိတ်ပြောင်းလဲမှုကအဲ့ဒါကြီးရောဒါဘောပဲအမှန်လို့ထင်သွားတယ်ဘလို့မှပြပြောင်းလို့မရတော့မလို့ဖြစ်သွားတတ်တယ်အများစုမိပါသေးငါကကလစ်ပညာတက်ရင်ပြီးရောငါကတော့စည်းထွက်နေတယ်ဆိုင်ထွက်နေတယ်မသိဘူးညောက်ပတ်ဆံပေးထားမယ်ညောက်အကောင်းဆုံးကျူရှင်တက်အဲ့လိုမျိုးတွေကျွန်တော်ပညာပိုင်းမဲ့လိုက်ပြီးရောပြိုင်ပြီးတော့လုံးနေရတဲ့အခါကျတော့ကလစ်ရဲ့ကျွန်မျိုးတို့တက်မှုကမကြည့်ဘူးပေါ့နော်အဲ့တော့မိပါတဲ့အနေနဲ့ကလစ်ပြွန်ပြိုးတက်တဲ့ဆိုပညာတစ်ခုတည်းမဟုတ်ပါဘူးစိတ်ပိုင်းဆိုင်ရာတွေပါပါတယ် เจ้าหมายใบสายาတွေအဲ့ဒီကနေတော့เจ้าหมายချိုးတဲ့တဲ့ကလေးလေးဖြစ်လာဘယ်နဲ့လုံးပင်နေပြီးတော့တခြားယောဂဆီတာတော့မတိလိုက်ဘူးเนาะလိမ်မှုสายาယောဂတွေမကဘူးတခြားယောဂတွေပေါ့เนาะရင်တုံတယ်ပန်းတုံတယ်ခဏခါခါမူးလဲတယ်ကျွန်တော်စောင့်ကြည့်နေရမှာတော်တော်ပေါ့เนาะမိဘတွေတောင်ရတော့တို့အထူးသဖြင့်တော့အပြိုဝဝင်တဲ့ကာလမှာသူတို့ crisis ပေါ့ group ကလည်း spat group spat လို့ခေါ်တဲ့ချက်ချင်းဝုန်းတိုင်းဖြတ်တတ်လာအဲ့ဒီအပြေးမတတ်တော့ဘူးအဲ့ဒီကာလလေးမှာကျွန်တော်ဟော်မုန်းပြောင်းလဲရှိရတဲ့ကြောင့်မိဘစိတ်ရှည်ပြီးတော့ဒီကာလလေးတွေတော့ ကလေးကောင်းကောင်းထင်းသိမ်းပြေးပါကိုကိုငနယ်တာတွေနားလေအောင်နားထောင်ပါဘောเนาะအဲ့လောက်လေးတော့ကျွန်တော်အဲပြတ်တာပြောခြင်းပါတယ်ဗျာ